ရင်ဆုံးနေနဲ့ကီနီပြည်နယ်ဂျာကာလာဥပဒေပြည်ရေးကော်မတီကနေလွှတ်တော်အဖြစ်ပြောင်းလဲဖွဲ့စည်းရတဲ့အခြေအနေနဲ့ပတ်သက်ပြီးရှင်းပြပေးပါဦးရှင်။ဒီဟာကိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ခရီးနီပြည်ဂျာကာလာအစီမံကတည်းကစပြောရမှာပေါ့နော်။ကျွန်တော်တို့ခရီးနီဂျာကာလာအစီမံမှာသူကဒီဟိုကျွန်တော်တို့ဒီအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ဒီမန်တိုင်တရအနေနဲ့ကျွန်တော်တို့ဟိုဖွဲ့စည်းဖို့ဆိုတော့ပါရှိတယ်ပေါ့လေနော်။အဲ့လိုအဲ့ဒီဥပဒေပြည့်ရေးကော်မတီမှာသူတို့ရဲ့လုပ်ပိုင်ခွင့်တွေပေါ့နော်သတ်မှတ်ထားပြတာရှိပါတယ်သူပေးအပ်ထားတဲ့ဟာလေးတွေရှိပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပေးရတဲ့ဒီအာဏာတွေကကျွန်တော်တို့ဒီလွတ်တော်တွေမှာရရှိထားတဲ့လွတ်တော်ရဲ့အာဏာတွေနဲ့ညှို့ညွတ်နေတယ်ပေါ့လေကျွန်တော်တို့ကဒီလိုသုံးသပ်တယ်နောက်ပြီးတော့မှကျွန်တော်တို့ဒီမှာဖွဲ့စည်းလိုက်တဲ့ဆုစီထားတဲ့လူတွေကလည်းကျွန်တော်တို့2020အနိုင်ရလွတ်တော်ကိုယ်စားလှယ်ဒီဘက်ဖြစ်တာပေါ့လေနော်ဆိုတော့လွတ်တော်ကိုယ်စားလှယ်တွေလည်းဖြစ်တယ်ပေးအပ်ထားတဲ့ဒီကော်မတီကိုပေးအပ်ထားတဲ့အခွင့်အာဏာတွေကလည်းကျွန်တော်တို့ကဒီလွတ်တော်ရဲ့ဒီအာဏာအခွင့်အာဏာတွေနဲ့ညီညွတ်နေတယ်ဆိုတဲ့ကကြာကျွန်တော်တို့ကဒီလွတ်တော်ကိုယ်တော်လေးကျွန်တော်ကသုံးဆွဲရင်ပို့ပြီးတော့မှကောင်းမွန်တဲ့နိုင်ငံရေးရလည်းပို့ပြီးတော့မှအတိတ်တည်းရှိတယ်အနှစ်သာရကြီးဝတယ်ဆိုပြီးတော့မှကျွန်တော်တို့ကဒီလိုသုံးသပ်ပြီးတော့မှကျွန်တော်တို့ကဒီ KSCC ကိုကျွန်တော်တို့ဒီအမည်နာမခေါ်သုံးဆချက်နဲ့ပတ်သက်ပြီးတော့မှကျွန်တော်ကြောင်းလက်ခေါ်ဖို့ပို့ဆိုပြီးတော့မှကျွန်တော်တို့က KSCC ကိုပြန်လည်ပြီးတော့မှဒီလိုအဆိုတွင်းခဲ့တာပါလို့နော်အဆိုတွင်းခဲ့ပြီးတော့မှ KSCC ကလည်းဒါကိုခွင့်ပြုခဲ့တာပါနော်ခွင့်ပြုခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဒီဥဒေပြည်ကော်မတီကနေကျွန်တော်တို့ကဒီဂျာကာလာလွတ်တော်ပေါ့နော်ဂရင်းဒီဂျာကာလာလွတ်တော်အစ်ကျန်လေပြီးတော့မှကျွန်တော်တို့ကအညီနာမခေါ်သုံးဆပြီးတော့မှရက်တည်ပါတယ်လို့ဟုတ်ကဲ့ကီနီပြည်နယ်ဂျာကာလာလွတ်တော်အနေနဲ့ရှေ့ဆက်ဖော်ဆောင်သွားမဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးပြောပြပေးပါဦးနံပါတ်၁ကတော့ကျွန်တော်တို့ကဟိုဒီလွတ်တော်လို့ဖြစ်တဲ့အတွက်ပါနော်ဒီလွတ်တော်မှာအဓိကဟိုသုံးခွင့်ရှိပါတယ်နံပါတ်၁ကတော့ကျွန်တော်တို့ဥပဒေပြုချင်းပါနော်နံပါတ်၂ကတော့ဒီလူထုဟိုဒီကိုစားပြုချင်းပါနော်မဲဆန္ဒရှင်များကိုကိုစားပြုချင်းဆိုတဲ့ဟာတွေရှိပါတယ်နောက်နံပါတ်၃ကတော့ကျွန်တော်ကထင်းချောင်းချင်းဆိုတဲ့ဟာရှိပါတယ်ဒါကတော့ဒီလွတ်တော်တွေမှာပေးထားတဲ့အာဏာတွေအဲလက်ထက်တယ်ပါနော်ဆိုတော့ကျွန်တော်တို့ကအဓိကတော့အဲ့ဒါတွေလောက်ဖို့ရှိပါတယ်နောက်ပြီးတော့မှကျွန်တော်တို့ကဒီအဓိကဒီဆက်ပြီးတော့မှဆောင်ရွက်သွားမယ့်လုပ်ငန်းစဉ်၅ရပ်ကိုကျွန်တော်တို့ချမှတ်ထားတာရှိပါတယ်ဆိုတော့ကျွန်တော်တို့ဒီထုတ်ပြန်ချက်မှာပေါ်ပြထားတဲ့အတိုင်းပဲပေါ့နော်နံပါတ်၁ကတော့ကျွန်တော်တို့ဒီဂျာကာလအတွင်းမှာပေါ့နော်ကျွန်တော်တို့ဒီအုပ်ချုပ်ရေးကောင်စီနဲ့တရားရေးနဲ့ပေါ့နော်သူတို့ကနေပြီးတော့မှကျင့်သုံးဖို့လိုအပ်တဲ့ဥပဒေတွေကိုကျွန်တော်ကရေးဆွဲတက်ထမ်းပေးမှာပေါ့လေနော်ရေးဆွဲတက်ထမ်းတဲ့အလုပ်ငန်းစဉ်တစ်ခုကိုကျွန်တော်လုပ်မယ်နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ခုနအုပ်ချုပ်ရေးမန်တိုင်နဲ့ဒီတရားရေးမန်တိုင်ထက်ကိုဒီလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာကျွန်တော်တို့ဟိုအရင်ကချွတ်ချော်တိမ်ဆောင်မှုတိတ်မရှိအောင်ပေါ့နော်ဒီပုံမှုကောင်းမွန်တဲ့ဟာမျိုးဖြစ်အောင်ကျွန်တော်ကထင်ကြီးမယ်လို့ကျွန်တော်တို့ကဒီတုံ့နှုံးထားပါတယ်ပုံမှန်ဆိုလို့ရှိရင်ထိန်းကျောင်းတယ်လို့ဖြစ်တာပေါ့နော် check and balance ဆိုပြီးတော့မှပြောကြတယ်တော်တော်ကျွန်တော်တို့ကဒီတော်လိုင်းကာလာမှာဆိုလို့ရှိရင်တော့ data check and balance ဆိုတော့တော့ဟုတ်တယ်တော်တော်မြန်မာနေနဲ့ဆိုလို့ရှိရင်ကျွန်တော်ထိန်းကြီးတဲ့သဘောမျိုးနော်ထိန်းကြီးတဲ့ထိန်းကျောင်းတာနဲ့နည်းနည်းတော့ကွာခြားမှာပေါ့လေနော်ဆိုတော့ထိန်းကြီးတယ်ဆိုတော့သဘောမှာအပြန်လာဒီလိုမျိုးဒီဆွေးနွေးညှိနှိုင်းပြီးတော့မှလှုပ်ဆောင်တဲ့သဘောကိုဆောင်တာဖြစ်တယ်ပေါ့ဒါတော့ဒုတိယလုပ်ငန်းစဉ်မှာပေါ့နော်တတိယလုပ်ငန်းစဉ်မှာတော့ကျွန်တော်တို့ဒီပါလဲဆိုတော့ကျွန်တော်တို့မဟာမိတ်လုပ်ငန်းတွေပါနော်ဒီမဟာမိတ်ဆက်ဆံရေးလုပ်ငန်းတွေဒီ alliance ကိစ္စတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဖော်ပြထားတာရှိပါတယ်။နောက်ပြီးတော့မှကျွန်တော်တို့ဒီလူထုနဲ့ဆိုင်တဲ့ကိစ္စရပ်တွေကိုကျွန်တော်တို့ဒီလူထုရဲ့စာဝတ်နေရပ်တည်ရေးနဲ့ဆိုင်တဲ့ကိစ္စရပ်များတွေကိုကျွန်တော်တို့အကူအညီပေးနိုင်ဖို့ဆိုတဲ့ကိစ္စရပ်တွေကိုလည်းကျွန်တော်တို့ကဖော်ပြထားတာပါလေ။အဲ့ဒီချက်တွေရှိပါတယ်ပေါ့နော်တော်လိုင်းကာလာမှာအခုလိုလွှတ်တော်တရက်ဖော်ဆောင်ရတဲ့အခါမှာဘလို့အခက်ခဲစိန်ခေါ်မှုတွေရှိနေပါသလဲလွှတ်တော်ကိုကျွန်တော်တို့ဒီဖော်ဆောင်တဲ့နေရာမှာအခက်ခဲရတော့ရှိပါတယ်ကြီးလက်ကြီးပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဓိကတော့ကျွန်တော်တို့ဒီလက်ရှိရှိနေတဲ့ကျွန်တော်တို့စုစည်းထားမှုကလွှတ်တော်ကိုယ်စားလှယ်တွေကတရားနဲ့တရားနေရာတနည်းအားဖြင့်မှတူတူဆူဆီမှုရှိမနေဘူးပေါ့လေနော်တူတူဆူဆီမှုရှိနေတဲ့အခါမှာကျွန်တော်တို့ကအလုပ်ငန်းတစ်ခုခုလုပ်တဲ့ချိန်မှာနောက်နေကြံ့ကြံ့မှုတွေရှိတယ်ချိတ်ဆက်ပြီးတော့မှလှုပ်ဆောင်ရတဲ့
ฮามิวรีสิดาบอลีเอลิมูเนียมยูมาเราจันนรุนอนิจันโอนอนิมูรีสปอร์ตบอลีนอตกูอาเราจันนรุดีเอเซตเวดีบอลีเนาะอินเดเนเอเซตเวดีตาริอาเราจันนรุตัวอักเคคชีวาเลยสุดาดีกาเราจันนรุมีเดมาซูซูซิฮิมิชิเดคามาจันนรุกาออนไลน์เราจันนรุต้องกี่วาเลยออนไลน์ต้องกี่วาเลยขัดเราเลยจันนรุกาเออดี พวกวิญญาณปีนเท่ามาชินี่เนี่ยลู่เรนเนี่ยดีเนี่ยสัตว์ดีตาดีมาชิชานี่เนี่ยลู่เนี่ยอะไรสัตว์ตัวยาพูดกันจะอินเทอร์เน็ตแค่เรียลเลยตัวชีวะเลยจันเนี่ยแค่เรียลเราจันนรุจูซาบีเรามาพิชิมุยาเลยแค่เรียลเว็บที่ปาร์เรวะเนาะก็ยังมีปีนเจ้ากันละลูกตัวนี่เนี่ยชีวิตทารกลงงานเซนริโกอาการเทพอท่านนายมุชินิกาปลุกชีวะเลยตัวนั้นเลยลงงานเซนริโกอาการเทพอเรนี่มีอะไรบ้างบ่เลยตัวนั้นเลยแล้วตลอดเราจันนรุจีเนี่ย เช่นมาทุกอย่างท่าได้ตั้งหมดเนาะจันนรุสุขภาพดีวีจันนรุสุขภาพดีเรามาโยงโรงงานอยู่แล้วสัตว์เองดีเรามาจันนรุสองเงินดีวียงบ้านสายมาแล้วพอซีมือเดียวแล้วจันนรุก็ลูกสองท่าดีอยู่เลยเนาะยงบ้านสายมาจันนรุฐานะลิขุลาท่าชีพดีเรามาจันนรุสองเงินได้ดีสีเดียวเราดีเรามาอันนี้โยงโรงงานอยู่สองเงินปีมาจันนรุวนทั้งวันเนาะเราเสียเราจันนรุที่ CDM เราถ้าได้อยากทำนี่ในปางวิ่งพี่เรามาจันนรุสุขภาพพี่เรามาตุลุนี่เนี่ยลัดล้อนี่ทำมาเราจันนรุวอลเลนเทียร์นี่เนี่ยวะเนาะปางวิ่งพี่เรามาตุลุคุณดียงโรงงานนี่เลยกูช่วยเอาตุลุเล็บปั้นไหนเอาสองเงินนี่ละสิบบาทเลยน้องพี่เรามาจันนรุก็ดีอู้ดีพี่เรื่องโรงงานนี่จันนรุสองเงินนั่งก็จันนรุยี่ยากรมดีอยู่เพื่อสิทธาละสิบบาทเลยวะเนาะยี่ยากรมดีอะเราจันนรุคุณมาแม่โห ลลลลลพ่อชิดาเราคิดจะจะจังเอ้ยยี่ห้อกงตีนี่เนี่ยเราตีดีเรามาเต้หวยน้ำมือเราไม่ชิดเดียวเลยตัวจันนรุที่เชี่ยวชาญมาเราตัดดีกว่าจันนรุก็ปูปูมือพี่เรามาเก้ามือจันนรุลูกสองตัวผู้ชิบาร์เดวันเนาะน้องสองนี่เนี่ยนาเกฟเดรตีสาวยี่กันนะมาเกี่ยนี่พี่เนี่ยจ้ากันละลูกตัวนี่เนี่ยปลุกป่าวเองสังเวยตัวผู้ชินี่เลยนาเกฟเดรตีสาวยี่มาเราจันนรุก็เราเด็กกรีนีพีลูกตัวนี้เนี่ยวันเนาะที่จันนรุ ซึ่งก็ล่ะเนี่ยหากาจะเราเล่าที่เราไม่ชิวกรีนีปีที่จันนรุสุขภาพมั่วจันนรุดีจ้ากันละเว้ยดีกว่าเนาะพีซีพีไหนพูดว่าคิดแต่จ้ากันละมาอู้ดีพี่ยี่เนี่ยใส่เนี่ยดีมันได้วะเนาะตัวโรงงานสิตัวยี่เนี่ยใส่เนี่ยโรงงานสิหรือพีซีพีพูดอะไรคิดไปเลยจันนรุอะไรจ้ากันละลงปีด้วยเนาะแต่ก็นอกจากไปอันตรกุญยี่กันละมาจันนรุอะไรอาชีพมันไม่ค่อยบุตัวจันนรุดี SSC กันนี่ว่าลงทาร์เรวันนั้นจันนรุกรณีปีจ้ากันละสีมันยาร์เนาะจันนรุเสบีเรามาดีอยู่นั่นก็เลยนั่นก็เฟรดปีลงสู้หันเนาะเช็คเส้นมือเราสีว่าเลยวันนั้นจันนรุว่าเราปีจ้ากันละกรณีปีลดตัวก็เราหกแค่ที่อยู่เราไม่เส้นสาบุที่เพิ่มมาปีจ้ากันละตัวเองเวอดีก็อุติวิรามาเส้นสาระเวทีป่าเลยว่าเขา